အားလုံးပဲမြင်တာပါပြီးခဲ့တဲ့ tutorial မှာတော့ကျွန်တော်တို့ကvalidation ပြီးသွားပြီပေါ့နော် validation ပြီးသွားပြီဆိုတော့ validation ပြီးသွားပြီဒါမှမဟုတ် validation ကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင် refactor တရားလုပ်မယ်ပေါ့နော် refactor တရားလုပ်မယ်ဒီ code တွေကျွန်တော်ကွန်ထရိုက်မှာ code တွေပွားနေရမှာမဟုတ်ဘဲနဲ့ဟိုတိုင်းတော့ code ကိုရှင်းအောင်ရေးပြီးတော့ control အတော့ကကျွန်တော်ခုနပြီးခဲ့တဲ့တကယ်ကပြောပြီးပြတိုင်းပဲဒီ request နဲ့ resource တွေပဲလုပ်မယ်ပေါ့နော်ကျန်တဲ့လောကိစ္စကိုလို့ကျွန်တော်တို့တခြားနေရာနဲ့လုပ်မယ်ပေါ့နော်ဟုတ်ဟုတ်ပြီဒါတွေဖန်တီးဖို့တော့ဘယ်လိုလုပ်မလဲကျွန်တော် documentation တစ်ချက်သွားကြည့်ရအောင်ဒါပဲ8 documentation မှာကျွန်တော် validation ဒါမဲ့ဒီလာလာပဲ8ကတော့ဟို validation ကတော့ကျွန်တော်တို့ချိန်ချက်တွေတော့မရှိဘူးเนาะအဲ့တော့ဟိုဒီကျွန်တော်တို့လာပဲ version 7 လို့စတူတိုင်းပဲကျွန်တော်တုတ်လို့ရရပါเนาะဆက်စကျွန်တော်တို့ documentation ဖတ်ကြည့်ရအောင်ကျွန်တော်တို့ရှိမှာသုံးွားတယ် validation တွေက new validation လို့ထားပါเนาะအဲ့မှာကျွန်တော်တို့ကတင်ကြဘာသုံးလဲဆိုလို့ရှိရင်နည်းဒီမှာပေါ့နော်ဒီ form request validation ကျွန်တော် request တစ်ခုဖန်တီးပြီးတော့ရေးလို့ရတယ်ပေါ့နော်ဒါဆိုရှင်အဲကျွန်တော် request တစ်ခုဖန်တီးအောင်ဘယ်လိုရမလဲဆိုရှင် PHP artisan mail request ဆိုပြီးတော့နောက်မှကျွန်တော်တို့ဖန်တီးခြင်းနဲ့ request နဲ့တစ်ခုဖန်တီးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံး terminal ကိုတွားလိုက်မယ် terminal တွားရင် code ကိုအရင်တွားလိုက်မယ်အော် validate လုပ်မှာကျွန်တော်ဗမာလဲဆိုလို့ရှင် post controller လဲမှာ product controller မှာပဲ fail လုပ်မယ်ဘယ် method လဲဆိုတော့ distro ရဲ့ update ရပါတော့ဒါဆိုကျွန်တော်တို့ fail request နှစ်ခုဖန်ပြမယ်post request ရဲ့ပြီးလို့ရှင် post update request ဆိုပြီးတော့ဖန်ပြမယ်ပေါ့နော်ဒါဆိုကျွန်တော် terminal ကိုတွားလိုက်မယ် artisan right request or post mode ပါစကားဆိုရင် product နော် product product store request store request ကိုဖန်တီးပြီးပါတယ်နောက်တစ်ခုဖန်တီးမယ်ဒီခေါက်ကြတော့ဒီ update ပေါ့နော် update iduct request အဲကျွန်တော် code ချက်ပြသွားနောက်ကျွန်တော်ခုနဖန်ခဲ့တဲ့ request တွေအားဒီမှာပေါ့နော်ဘယ်ထဲမှာဆိုလို့ရှင် app folder အောက်ကမှာ http folder အောက်ကမှာ request ဆိုတဲ့ folder အောက်မှာဒီမှာဒီ final file เนาะခုနကျွန်တော်တို့ဖတ်နေတဲ့ final file ostro request ရဲ့ update request တော့ကျွန်တော်တို့ဒီ post ကိုတင်ပြရမြင်အောင်ဆက်သူရှင် post request မှာကျွန်တော်ဘာပါဆိုတော့ method ကဒီမှာ rule ပါမယ်ဒီ authorize ပါမယ်ဒီ authorize ကတော့ကျွန်တော်တို့ဒီ value အချင်းမှာ validate ဆက်ချင်တယ်ဆိုလဲဟာပေါ့เนาะကျွန်တော်တို့ကတော့ value ဆက်ချင်လို့ဆိုချင်တော့ true ပေါ့เนาะဒီမှာတော့ကျွန်တော်တို့ rule တွေပါမချင်တက်မဲ့ဟာကျွန်တော်ချင်တော့တုံးလို့ရပါเนาะဒါလေးခဏလေးထားလိုက်ပါဦးအဲ့လိုတော့ကျွန်တော် default privacy defaulted ကိုလုတ်စေကျွန်တော် true လို့ထားလိုက်မယ်။ Okay ဒီ rule မှာကျွန်တော်ဘာတွေရေးရမလဲဆိုတော့ကျွန်တော်ဒီ sheet မှာကျွန်တော်ရေးခဲ့တဲ့ validate code တွေဒါတွေယူတော့လို့ရတယ်။နော်ဒီ array လိုက်ကြည့်အောင်တော့လောက်မယ်ပေါ့နော်။အဲ့ဒါကိုကျွန်တော်ယူလာလိုက်မယ်။ x နဲ့ပဲဖြတ်လိုက်ယူလာမယ်။ဒီ sheet ဒီမှာ x မလို့တည်းကျွန်တော်ဒီမှာ sheet code ကိုကျွန်တော်ပြန်ကြည့်လို့ရထားပြီးထားလိုက်မယ်။အဲ့တော့ကျွန်တော်ဒီ array တွေကဒီ prime နဲ့ numeric ပဲကူလာလိုက်မယ်ဆိုတော့ပြီးတော့ဒီထဲမှာအစားထုတ်လိုက်မယ်ပေါ့နော် Okay အဆင်ပြေပါပြီ။ဆက်ဆိုကျွန်တော်တို့အဲဒီ marketing ကမလုပ်တော့ကျွန်တော် record ကိုတုံးမယ်ဆိုတော့နော်ဒါ comment ခဏခဏလိုက်မယ်။နောက်ပြီးမှဖြတ်တော့မယ်နော်။ဆက်ဆိုဟုတ်ပြီ။ဒီထဲမှာကျွန်တော် record ကိုဒီမှာ your record မတော့ပဲနဲ့ကျွန်တော်တို့အတစ်ဖန်ရိုက်တဲ့ custom ဖန်ရိုက်တဲ့ product store record ကိုကျွန်တော်တုံးလိုက်မယ်ပေါ့နော်။ဒါမဲ့ဒီနေရာမှာကျွန်တော် product store ဆိုလို့ဟိုဒီအသေးလိုက်ပြီးပြန်မလို့နော်။စိုက်တဲ့ name ပြီးလို့ရ။product query request ပဲဖြစ်ကြတဲ့နေပြီပေါ့နော် product request ကြတဲ့နေပြီလို့ရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ကတော့ဒီခေါ်ကြည့်ရတဲ့အဆင်ပြေ product ဒီကျွန်တော်ရှေ့ကကျွန်တော်ဘယ်လိုလား class name လာမယ်ပြီးရင်နောက်က method name လာမယ်ပြီးတော့မှကျွန်တော်တို့ဖန်ခဲ့မှာ request ဆိုတော့နောက်ကပါထည့်တယ် request ဆိုထည့်ပေးတယ်အော် product store request ဖြစ်သွားပြီပေါ့နော်ဒါဆိုဒီနေရာမှာကျွန်တော်တို့ product store request ကိုအစားထုတ်မှာပေါ့နော်အော်ကျွန်တော်တို့ကဒီမှာဒီ class ကိုခေါ်လို့ရှင်နောက်မှပါထည့်ပြရမယ်လို့ရှင်ဒီမှာ auto load system လောက်တာတော့အဲကျွန်တော်တို့ကဒီပုံမှာ namespace ကြီးညာပေးရတယ်။ namespace က use ဆိုပြီးတော့ဒီ file ရှိတဲ့လမ်းကြောင်းပေါ့နော်။ဒီမှာမှာရှိလဲဆိုလို့ရှိရင်ဒီမှာ app out က h3 out က request namespace ကိုသူ့ရဲ့ namespace ကိုကြီးညာပေးရ။ request out ကမှာပါလဲဆိုလို့ရှိရင် product store request ဆိုရတယ်။ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ comment ခဏပါနော်။ဒါဆိုအရင်တိုင်းလို့ပြန်ဆန်းကြည့်အောင်။postman တစ်ချက်တွားလိုက်မယ်။ဒီမှာ product တစ်ခုကို create လုပ်မယ်ပေါ့နော်။ဒါဆိုကျွန်တော်ဒီနေရာမှာစာကြည့်ရအောင်အရင်တိုင်းပဲလုပ်တယ် product name must be string နဲ့ product price
fee is must be required not required for the price fee is required the price fee ไม่ป่าวเนาะให้อ่ะมั้ยแล้วเราจะ rate ก็ยังได้มั้ยเอาได้ป่ะเนาะแล้วก็พี่เราพี่อ่ะ custom name นี่ target ป่ะเนาะชื่อมาเนี่ยมาลง target เลยครับอ่ะที่ปุ๊บมาสุจิเลยอ่ะที่มาสุรุษเนี่ยเราเซ็นรุษเนี่ย phrase ด้วยป่ะนิมาสายป่ะเนาะเราโกไลค์ custom โกโลจินเนี่ยสายเปียงแล้วก็เฮ้ยพี่ชื่ออ่ะเราโกมาตะเนี่ยถ้าสุดเช่นเนาะดีก็กระโดดลงไว้ครับพี่เนาะทำไมดีก็ลงไม่ได้ถ้าดีก็ได้มาเยี่ยมมาเลยบ่โหพี่ถ้ามาเยี่ยมเยี่ยมเลยสุดเช่นดีออกมาจนเราดูว่ามาตะคูยีไปใหญ่ public fashion f e s e t s มาสิมา s ไปนะมีว่าเนี่ยสุดเช่น return สุดๆมาจนเราพัลลุไปสุดเช่น array ตะคู return เปลี่ยนไปอ่ะไอ้ array อ่ะบาเลยสรติมาวะเนาะจนเราดาวโอเคดี custom message ติมาตั้วยีไลน์ยาไปบ่โอเคถ้าตัว comment ขนาดนั้นจนเราเปลี่ยนขึ้นไปดอมเออถ้าตัวเช่นจนเรา post มาตั้วไปแล้วเดี๋ยวทันจีอ่ะติมาจนเรา submit ลงจีอ่ะอ๋อนี่มาละยาไว้โอเคไว้ถ้าสมมุติเช่นเดี๋ยวติมาคุณรู้อะไรมาเราดีกบดิไม่ย้ายมือเราว่าจะกบก้าโพสิชันไว้เราจะไปเลยสุดละดีน่าจ้องเลยวะนะถ้าดูเช่นดีแอปพลิเคชันเลยจะน่ารู้ดีสตูวัตได้ไหมพันธีไหมถ้าเราไปลุยมเลยวะถ้าดูเช่นหูหน้าได้แบบไหมมาเลยปฏิวัติอะไรอยู่วะนะกว่าได้ไหมมาเลยทรูเพื่อเช็ดดีเนียมาดีชี้ได้ไหมโอเคถ้าสุดเช่นที่นี่มาที่ message มายิ้มได้สุดเช่น custom message ที่ออกมาจะเรามาตัดคู่พันธีไหม public function สุดวิวมา function city function สุดวิวมา apps ets นะ message มา message ผมมีวันนี้ดูเช่นที่ก่อนไปเนี่ยมา read คู่ดูด้านยาบียามีชิมดูแลโอเคถ้าสมมุติเช่นทีมมาจะเราดีกบดิรู้เราถ้าเช่นกบก็คือตรงอย่างไหนวะเนาะเราดิเช่นไว้ปะถ้าสมมุติเช่นฮอบบี้จะเราโพสต์มาตัวไปแล้วจะเดี๋ยวสร้างจีอาที่อัปเดตกูสร้างมาวะเนาะโอ้มาเนี่ยปะมาเนี่ยสมมุติเช่น incorrect value price price ก็บาเสียแล้วဆိုရှင်ဒါဆိုကျွန်တော်တို့အလုံးမလုံးဖြစ်နေတာပေါ့နော်လုံးမလုံးဖြစ်နေတော့ဘယ်လုံးလုံးလဲကျွန်တော်ဒီမှာ record ကကျွန်တော်ပါ euro ကကျွန်တော်တို့အစ်တစ်ဖန်နဲ့ custom ဖန်နဲ့ product update record လာထည့်ပေးရမှာလေဒါကြီးထည့်ပေးရမှာပေါ့ဗျာအဲ့တော့ဒီနေရာမှာဒါကိုပြန်ချိန်လိုက်မယ် okay ဒါဆိုရှင်ကျွန်တော် class ခုတုံးတိုင်းကျွန်တော်မလုပ်ပေးရမှာတော့ import လုပ်ပေးရဒီနေရာမှာကျွန်တော် plugin ခုထည့်ထားလေ manual မလုပ်တော့ဘူးပထမတစ်ခေါက်က manual လုပ်ပြီးပါဒီမှာကျွန်တော် import class ဆိုလို့ရှင်อ๋อยาวไปยาวไปวะเนาะอ๋อดีอ่ะยังไม่รู้หรอกจะขึ้นไหลတော့จนฉิมาละดีนี่เนี่ยก็เดี๋ยวเล็กๆจิเนี่ยดูเนี่ยคุณน่ะมาတော့ป่าจิมาก่อนวะเนาะทําให้ดีมาก็จน plugin ขึ้นได้แล้วจนมาต้องรอเลย class ดิဆိုလို့ရှင်มาอนิจิปะไปวะเนาะโอเคขึ้นไหลပြီလို့တော့จนดีตัวอู้ပဲလို့တော့โอเคถ้าဆိုရှင်เนาะจนเรา post ไปมาเดี๋ยวสร้างจิมั้ยอ๋อโอเคได้มาไว้ถ้าดูเช่นเนาะจนเราเรียกโคตรอะไรกันจี้อ่ะเนาะสึกชันตาโปรก็เลยชินตัวอยู่เนาะแล้วเช่นจนเราร็อกกูฉะตัวอยู่ร็อกมาดิมาจนเราร็อกก็ปานะจองเลยสมมุติเช่น5จอง1 2 3 4 5ทีร็อกกูจนเรา5จองโอ้จะจองเนี่ยบลูยิ้มเลยป่ะวิฟตาถลกมั้ยก็တော့นาวจูทอเรียลมาดูอย่างเลยเปียเนาะอะกูจูทอเรียลก็တော့ดิจนเราดิฟอร์มรีควอร์ดที่ตบပြီးတော့มาจะ validate ဆက်တာပါเนาะအခု tutorial ကတော့ဒီနောက်နေမယ်ရှင်းတော့ပါအောင်နောက်တစ်ခါသာမှာတွေ့ကြမယ်အားလုံးဘိုင်ဘိုင်